ခဲ့တဲ့ရုပ်ရှင်စကားယူရရပြောကြကောင်းပါတယ်ကျွန်မဒီနဲ့ကိုနေရလဲမြောက်ပြင်လုပ်တဲ့မင်းသမီးတွေဖြစ်နေတဲ့အခါကျရည်စရာလေးဖြစ်သွားတယ်ပေါ့နော်မဟာမိုဘိုင်းအပလီကေးရှင်းကနေပြီးတော့ကြည့်ရှုလို့ရပါပြီရှင်ကလေးတိလာရှင်ဝတ်ပြီးတဲ့တောက်လျှောက်သဘင်တူကိုဘရောမမချွတ်တော့ဘောနော်လုံးဝမချွတ်ဘမမမချွတ်ခยีသွားရင်တော့မတတ်နိုင်သေးရွတ်ထားပေါ့နော်မဟုတ်ရင်တော့အုတ်ထုတ်ဆောင်နိုင်လို့ဆိုတော့ဒါပေမဲ့ဒီကားထဲမှာကြတော့ကိုကနည်းနည်း fighter character ပေါ့နော်ဟိုဆိုတော့ကိုညီတို့ကောင်းတဲ့ director ကိုတာကြီးတို့ကလောက်ဘာမိုက်တယ်ဒီသဘင်နဲ့မိုက်တယ်ဆိုလို့ကိုလည်းအရေးဆုံးပြီးလောက်တာမသိဘူးဦးကြောင့်ကြောင့်နဲ့အဲ့တခါမှလည်းမြင်နေကြမဟုတ်တော့လေရုပ်လည်းနည်းနည်းစိုးသလိုပဲကိုမျက်စိရတာသိဘူးကွန်ပျူတာတော့ရှိပါတယ်ဒါပေမဲ့တို့ကဒါကကြတော့ character အရလောက်ရတာဆိုတော့အခါကျတော့ကိုမမဟုတ်တော့တာနော်တဲ့ character အရဆိုတော့အဲ့လိုမျိုး confident အောက်တာမျိုးတော့မရှိပါဘူး။ easy ပါ။ shooting မှာအများနဲ့ပဲအကုန်လုံးကတယောက်နဲ့တယောက်စနေကြဆိုတော့ဟိုပျော်စရာပိုကောင်းတာပေါ့နော်။တခုပြောစရာ topic တခုရှိသွား။ဘာမှမထိမ့်သိမ့်ပါဘူး။နမကဟိုစဒီတီလာရှင်ဝတ်ပြီးခဲ့တဲ့ကညက်လည်းမညက်ဘူး။ဘာမှမလုပ်ဘူး။ဒီတိုင်းပဲတဘာဝအတိုင်းကြီးပဲထားထားတာ။အခုအဲ့ဒီအတိုင်းလေးပဲကြားရထားမလားလို့စဉ်းစားတာ။မနက်သူကသဘင်ပုံလှုပ်ပေးလိုက်သေးတယ်။သူကတော့သူ့ပုံစံအတိုင်းတေချာဖီးပေးလိုက်တာပေါ့နော်။ဘေးတွေပါခွဲပြီးတော့ရှူတရအာဒီရောက်တော့ကိုညီတို့ကကာရီတာနဲ့ဆိုရင်ထောင်ထောင်လေးကပူလိုက်မယ်ပေါ့နော်။အဲ့နဲ့ကိုညီတို့ကပြန်ပြီးတော့သဘင်ပုံသွင်းပေးထားတာ။ဆိုတော့သူကအေးဆေးပါသူကမြေယောက်ျားတော့အမြင်အားပေးတယ်။ဘာဖြစ်လဲ။ဒီတိုင်းလေးကြီးကောင်းတယ်ဒီတိုင်းပဲသွားဆိုကိုကိုယ်တိုင်ကမကြိုက်တာ။